အော်တိုဘာလာမှာမိဖွားတဲ့မင်္ဂလေးတွေဟာသမာဘီကိုကိုအားကိုးတတ်ကြတဲ့သူတွေပါ
သူတို့တွေကခံစားရလွယ်တဲ့ပေမဲ့လူတွေရှေ့မှာဘယ်တော့မှလွယ်တဲ့ကူမြိတ်မချတတ်ပါဘူးလူတွေကသူတို့ရဲ့အနေချက်ကိုအခွင့်အရေးယူပြီးမျက်ထုံးမှာစိုးရိမ်နေတဲ့အတွက်ဘယ်တော့မှလူတိုင်းကိုသူတို့ရဲ့ခံစားချက်တွေခွင့်ဟပြောလို့မရှိပါဘူးသူတို့တွေဟာအရန်စိတ်သက်ခိုင်မာတဲ့အတွက်တခြားမိမတွေကသူတို့ကိုအားကြတတ်ကြပါတယ်နံပါတ်၁နိုဝင်ဘာလနိုဝင်ဘာလမှာမဟုတ်ပါနဲ့မင်္ဂလာတွေဟာကုက
ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ချက်ကိုတော့အချို့ဖောက်မိပါစေနဲ့နော်နံပါတ်7နဲ့ဒီဇင်ဘာလဒီဇင်ဘာလမှာဘုရားနဲ့မင်္ဂလာတွေရဆဲလင်းမှာပါလုပ်တဲ့အကျင့်ရှိပြီးစိတ်မရှိတဲ့ကြပါဘူးဒါပေမဲ့သူတို့ကကံကောင်းတဲ့ကြပါတယ်ဒီမင်္ဂလာတွေကိုသင်ဟာသွားမှာကစားမိရင်နော်သင်မဲ့ရှုံနေရပါလိမ့်မယ်သူတို့တွေကပြပြောနေတတ်ပြီးလူတိုင်းကိုအပိတ်တတ်ကြပါတယ်မင်းနဲ့ပိုင်နေနေတယ
ကျွန်တော်တို့ရဲ့ YouTube channel လေးကိုကြည့်ရှုအားပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။